ยรณาเตียยรณาตังกายรณายรณาโดมยดุมบาเนสยาตะเคียนเจสุชินพิจดอมุโดเอกามหาบันดิดามุโกสยารอพยาจีอิญันโดอายิมันยุชิโคปุโซผู้เหมาะมันสยอกระโดยาโดปุโซวนตาปนามาสีรณาตดาปัญญาวิริยาโดจองมิมิโดโลชิอะตองดาอัตโดมโอเมติอเมณีโดนิพพานโต၎င်းทุกขขัตติงกิญญญาผิดโดนิพพานโต၎င်း1500กิเลสาโดอิฉุญาญิญญาติญญาผิดโดนิพพานโต၎င်းมิมิโดอัธุเสผิดโดวิปัตตนาญันติหลิ่มญันสวาแม่ญันโตเจสุปุญ่วยนิพพานโตแม่หมอกปุล้วยนันติผิดจาสิพระฌานกุรเมญจีกะตานาถาภิกขเววิหรทะมาอานาถาลุฮ้อดอมุบาเดอธิเบยก็รออากุเสียวิปัตตนาเตยละไกทาล้วยตวาจลาจณีถั่งจาอากุยาเตยแมมณีไลจบาเนลุสุลุบาเดพระฌานกุรเมญจีเยเอริเม่มาดอมุเจอะยะเพียงเจสุรရှင်เอกมหาปันฑิตมุกุเสียรพญาจีก็เลยอเมธาวระดกาดกมะโตโกตพวาปวาเนตติปีณีเดมะหุล่ะครับเอไอ้ตติปีเจอะไดเบพุงจีก็เลยกูซีกูงามะป่อไล่จาบาเนโลถ่ำมาหนูซอบาเดครับทีนี้ภคุณะยะหันอาจารย์โกขอยาบาเมภคุณะตุสุราเนาะอีเอริภคุณายะหันอาจารย์ဒီကနေ့ခေါ်ရပါမယ်ภคุณาဆိုတဲ့ကိုတော်ကလေးကတေနာခောပါနာသမယေနာအာယတမภคุณောဒုက္ခိတောဟောတိဘာလကိလာနောအဲ့ဒီภคุณาဆိုတဲ့ကိုတော်ကလေးကအာပါတိကောဟောတိဒုက္ခိတောဘာလကိလာနောသူအတိပယ်ကတေနာခောပါနာသမယေနာထိုခါ၌อายตมะภคุณောอะရှင်ภคุณายะหันติอาบาติโกอนาโยกาปิญญ์ฐานันสวกัดปิรณีติဖြစ်၍ทุกขิโตทุกขะยောက်ณีติဖြစ်၍บาหลากีลาโนปิญญ์ฐานันอะเถตันဖြစ်ณีติหอติဖြစ်อิดีวุฒุจองကြီးอ่ะแลณีไม่ก้าวตาကြီးอ่ะซะอะล่ะเอลุကြီးဖြစ်နေတယ်เนาะဟုတ်တယ်အဲ့ဒါလိုပါအဲ့ဒီတခါဟာတော့အဲ့ဒီအရှင်ဖြစ်ကုနာယဟန်ကိုတော်လေးအင်းအပြင်းအထန်နေမကောင်းဖြစ်နေတော့အရှင်အာနန္ဒာကသိတယ်ဒီတော့ဖရာကိုတော်မြတ်သွားလျှောက်တယ်အရှင်ဖရာဟိုကိုတော်လေးတော့ဖြင့်အသက်အတန်အကြီးအကျယ်ဖြစ်နေပြီဖရာအရှင်ဖရာချီးမြှောက်တော်မူသောအဖြစ်ကြွရောက်တော်မူပါသွားပြီးတော့အရှင်အာနန္ဒာကလျှောက်တာကိုဒီတင်ဖရာကိုတော်မြတ်ကြီးကလက်ခံပြီးတော့ကြွလာပါတယ်ဖုရားကိုယ်တော်မြတ်ကြီးကြွလာတာမြင်ရင်ပဲသူတော်တော်တအားတက်သွားပါလိမ့်မယ်။ဟိုဖက်ကုဏကိုတော်လေးနော်။နေမကောင်းတာကဘသူပါလိမ့်။ဖက်ကုဏကိုတော်လေးကရင်ပေါ်မှာဖုရားကိုယ်တော်မြတ်ကြီးကြွလာတော့အဲ့ဒီပေါ်မှာပဲမင်းစကေတမတော်တီဟိုနည်းနည်းလှုပ်လှုပ်ရွရွလေးဖြစ်လာတဲ့ကရင်ပေါ်ကဆင့်ပေးမယ်လို့ပေါ့လေ။ဟိုအလံဖက်ကုဏတော်ပြီမလှုပ်နဲ့မလှုပ်နဲ့ဖုရားကိုယ်တော်မြတ်ကြီးကပြောတယ်မဆင့်နဲ့မင်းကနေမကောင်းတဲ့သူပဲနေနေမေဖုရားကခွင့်ပြုတယ်နော်ရှိပါတယ်ကွယ်ငါနေရာတွေဒီမှာထိုင်စရာတွေရှိပါတယ်အဲ့ဒါလို့ဖုရားကိုယ်တော်မြတ်ကြီးကြွလာလို့ရှိရင်ထိုင်ဖို့ဆိုတာအမြဲတမ်းအပူအပူခင်းထတ်တတ်ကြတယ်ဟိုတော်တဲ့မှာတောင်ဖြစ်တောင်မှဟိုခေါင်းရင်းပိုင်းမှာအခင်းကလေးတစ်ခုတော့ခင်းခင်းထတ်တတ်ကြတယ်အကြောင်းအလျော်ဆိုတာဖုရားကြွလာလို့ရှိရင်နေဖို့ထိုင်ဖို့လေအခုလည်းပဲခေါင်းရင်းဘက်မှာထိုင်ကုန်လေးမျိုးလိုရှိပါလိမ့်မယ်နဲ့ဒူပါတယ်ငါရှိသားပဲကွက်ထိုင်စရာရှိတဲ့အသာအသာနေနေနေမဆင့်နဲ့မဆင့်နဲ့အဲ့ဒါလို့ဘုရားကိုယ်တော်မြတ်ကြီးခွင့်ပြုတော်သူလည်းကတင်ပေါ်မှာပဲလျောင်းရက်သားနေပါတယ်ဘုရားကိုယ်တော်မြတ်ကခေါင်းရင်းဘိုင်းကနေပြီးတော့ထိုင်ကုန်လေးလိုနေရာမျိုးဖြစ်ကောင်းဖြစ်ပါလိမ့်မယ်အဲ့ဒီပေါ်မှာထိုင်ပြီးတော့ကစ္စည်းခမဏီယံဘယ်နဲ့လဲနေကောင်းပါရဲ့လားမင်းရဲ့ဒုက္ခဝေဒနာโยคะတွေဟာရှေ့မတူပဲရှိပါကုန်ဤလော
น้าสูดเดอนีท่าด้วยบากงอีโลชีมดูเดลักนาด้วยบยาบาอีโลน้าสูดเดลักนาด้วยตาเทียนชาบาอีโลดีดบ่มิวลีชีกายีลามยองเบลีปีปีโดมีชาบาเดดาบิเมมัดดาบาบูพยาตบีโดมัดดาบูพยาตบีโดขันซานียาเดวิรนาเดียเอ็มตันเบียนทันเนพยาน้าวมาสู้ผู้พยาเสียดาดูนี่เดพยาน้าวสู้เดอมูยาลักนามาบยาผู้พยาเสียดาดูบิดอนี่เดลักนาเดบยาบิดอตบิดออเบียนทางขันซานี่ยาเดพยาเช่านี่เดเนาะประตูก็เช่าตาโรเพกูนายหังก็เช่านี่เดประตูก็เช่าตาบาลิพยากรมยาโกเช่าดอพยากรมยาจีกานาทาวนีบาเดตบีดออุปมาเนมยาเช่ายามเอสุลุชิเอดากลีแท้แท้เนตบีดออุทัยโกไซมุ้ยนี่ตะลูเบพยาตูบยอดาตบีดอลีรีกาไซบีดอมุ้ยนี่เดพยาหนาวตะมิ้วตบีดออุปมาเนเช่ายามเอสุยเอนตบีดอข้องโกต้ายีลุนจูเนยิบปัดหญิจับบีดอซ้วยนี่ตะลูเบพยาดีโลแลตูบยอเดนอดีดอข้องปัดเย็ดซ้วยนี่แต่สลีรีเวนี่มาบ่เนาะพั่วปัดพี่รอนาวตะมิ้วอาภิญตะบี้รอเช่าหามเลยซวยนวดตัตมะกานวดตัดาเนี่ย1ไบค์กูหลีဖြတ်ตะโลเวพะยาตะบี้รอ1ไบค์เลยหลีဖြတ်နေတယ်พะยาลีรีก็บ่ဟုတ်เด้ตะคาตะคาลีตะโซรุบาโดสุดะဥษาที่ရှိတယ်မဟုတ်လားမခန္ဓာအောင်ဖြစ်တာမဟုတ်လားဟိုးအကျင့်အကြာကြတဲ့ကတူခွေထွက်တယ်ဆိုတော့မခန္ဓာအောင်ဖြစ်တယ်เนาะနောက်တစ်မျိုးအပြင်တပည့်တော်လျှောက်ရအောင်မယ်ဆိုလို့ရှိရင်ဟိုအာကောင်းတဲ့လူကြီးနှစ်ယောက်ကအင်းအာချိနေတဲ့လူငယ်တစ်ယောက်ကိုခြေရင်ကောင်းရင်ကိုကိုင်းပြီးတော့မီးဖို့ပေါ်မှာกินတယ်လို့ပဲဖရာတပည့်တော်ခန္ဓာကိုယ်ပူလာကြီးလောင်လာကြီးဖရာသူဒါတွေလျှောက်နေတယ်နော်ဒီအနေအထားတွေတွေ့ရတယ်ဆိုတော့လွယ်ပါမလားမလွယ်တော့ဘူးဒီတော့ဖရာကိုယ်တော်မြတ်ကြီးကဟောရတော့တယ်ဤကွယ်မင်းခံစားပြီးတော့နေရတဲ့ဝေဒနာတွေဟုတ်တယ်မသက်သာဘူးဒီမသက်သာတဲ့ဝေဒနာတွေကိုမင်းမသက်သာတာငါမသက်သာတာလုံမနေနဲ့လေဝေဒနာကဝေဒနာပဲအဲ့ဒါကိုငါမသက်သာဘူးတပည့်တော်မသက်သာဘူးလုံမနေနဲ့ဝေဒနာနဲ့ငါနဲ့ရောမနေနဲ့ဝေဒနာနဲ့ငါနဲ့တခြားစီထားလိုက်ဆမ်းပါဖရာကိုယ်တော်မြတ်ကပြောပြီနော်ခုတော့ငါဝေဒနာငါနာတယ်သူလုံနေတာမဟုတ်လားဝေဒနာကဝေဒနာပဲပဲသူနဲ့ဘာဆိုင်မှတ်လို့ဝေဒနာဆိုတာသူခံစားတတ်တဲ့သဘောမဟုတ်လားအေးဒီဥစ္စာကလေးတွေနည်းနည်းပြောချင်ပါသေးတယ်ဘုန်းကြီးတို့အခြေခံဖြစ်တဲ့ဓာတ်ကြီးလေးပါးကိုပဲတီးလိုက်မယ်နော်ဟိုဓာတ်ကြီးပဲနှစ်ပါးရှိတယ်တဲ့ဓာတ်ကြီးလေးပါးဆိုတာနံပါတ်1ကပထဝီဓာတ်နံပါတ်1ကပထဝီဓာတ်ဒီလိုမဟုတ်လားနံပါတ်2ကြတော့အာဘောဓာတ်နံပါတ်3ကတေဇောဓာတ်ဒီလိုမဟုတ်လားပြီးတော့နံပါတ်4ကဝါယောဓာတ်လို့ဓာတ်ကြီးပဲနှစ်ပါးအေးအဲ့ဒီဥစ္စာကိုအခြေခံထားလိုက်ကြစမ်းပါအောင်ပထဝီဓာတ်အာဘောဓာတ်တေဇောဓာတ်ဝါယောဓာတ်ဓာတ်ကြီးပဲနှစ်ပါးဟုတ်တယ်လေပါပထဝီဆိုတဲ့ဥစ္စာမာတဲ့ဥစ္စာလဲပထဝီပြော့တဲ့ဥစ္စာလဲပထဝီဟိုဘုန်းကြီးတို့ဒီမှာတုံနေတိုင်နေနန်းရန်ဒီကန်ကြီးရင်မာတယ်မဟုတ်လားအဲ့ဒါကိုခက်မာပထဝီမာပြန်တော့လဲမာလို့ပဲမာတဲ့ပထဝီပေါ့မမာဘူးဆိုလို့ရှိရင်မုံမုံလေးလို့ရှင့်အနှစ်လေးလို့ကန်ကြီးရင်ပြော့ပြော့နှင်းနှဲကြတော့သူလည်းပဲပြော့တာလဲပထဝီပဲမာတာလဲပထဝီပြော့တာလဲပထဝီဆိုတော့ပထဝီကနှစ်မျိုးပေါ့ဟုတ်တယ်ပထဝီပြီးတော့ဘာပါလဲအာဘောအာဘောဆိုတာရေမဟုတ်လားရေဆိုတာချောင်းကလေးတွေမြောင်းကလေးတွေတို့တွင်းစီးနေတာလေရေပဲမစီးဘူးဟောမုံမုံတွေထဲမှာရေနဲ့ဖြောပြီးတော့ထားတော့ဒီထဲမှာတွဲခဲပြီးတော့နေတဲ့ဥစ္စာအဲ့ဒါလည်းပဲအာဘောပဲဖွဲ့စီးပြီးတော့နေတဲ့အာဘောမစီးတဲ့ဥစ္စာကြတော့ဖွဲ့စီးအာဘောစီးတဲ့ဥစ္စာကြတော့ယူစီးအာဘောအာဘောကလည်းနှစ်မျိုးပေါ့ပထဝီကလည်းနှစ်မျိုးအာဘောကလည်းနှစ်မျိုးဟိုချောင်းကလေးတွေမြောင်းကလေးတွေလို့မြစ်တွေလို့အဲ့ဒါလို့စီးနေတဲ့ဥစ္စာကြတော့ယူစီးတဲ့အာဘောအဲ့ဒါလို့မစီးဘူးစိုးထိုင်းပြီးတော့နေတဲ့ဥစ္စာမျိုးကြတော့ဖွဲ့စီးအာဘောဒီလိုပုတ်လားရှေ့သွားကြမယ်တေဇောကြတော့ပူရာကလည်းတေဇောအေးတာလည်းတေဇောပူရာကြတော့အုံနာတေဇောဆိုတယ်မဟုတ်လား
อีหล่าจ๋ารอตีตาตีซอยีเก้เดลูอีนี่แหละตีซอเปปาตีซอตีตาตีซอมีเดลูปูนี่แหละตีซอปาตีซออุ่นหน้าตีซอชื่อตวาจาซอวาโยบาเดตุวาโยโหลุช่าเยลีรีไต่แต่คาจะติเปญญีดิยิงโทปิ๊ดตวาอ๋องลุช่าเดอุษาแลเปวาโยมะลุช่าปูดีญิงปิ๊ดณีเดเอ้อดาก็แลท่องกันท่าเดอะตวยตูแลวาโยเปအဲ့ဒါကြတော့ထောက်ကန်ဝါယောဘယ်လိုထောက်ကန်ဝါယောသူလည်းနှစ်မျိုးစီပေါ့ဒါဖြစ်ရင်ဓာတ်ကြီး၄ပါးမှာတစ်ခုတစ်ခုမှာနှစ်မျိုးစီနှစ်မျိုးစီပေါ့ဓာတ်ကြီးဘယ်နှစ်ပါး၄ပါးပါဘသူတွေပါလိမ့်ပထဝီဓာတ်အာဘောဓာတ်ဒေဇောဓာတ်ဝါယောဓာတ်ဟုတ်တယ်အဦးဆုံးဖြစ်တဲ့ပထဝီဆိုတာမာတာလဲပထဝီပြောတာလဲပထဝီဒုတိယဖြစ်တဲ့ဥစ္စာအာဘောဆိုတာကယိုစီးတာလဲအာဘောဖွဲ့စည်းတာလဲအာတတိယဒေဇောဆိုတာကပူရာကလဲဒေဇောအီတာကလဲဒေဇောဟိုနောက်ဆုံးဖြစ်တဲ့ဝါယောလှုပ်ရှားတာလဲဝါယောတည်ငြိမ်တာလဲဝါယောထောက်ကန်ထားတာမဟုတ်လားဟုတ်တယ်ဒါဖြင့်ဓာတ်ကြီး၄မျိုးရှိတဲ့ဥစ္စာတစ်မျိုးတစ်မျိုးဖြင့်နှစ်ခုနှစ်ခုစီမဟုတ်လားဟုတ်တယ်အရာဝတ္ထုတစ်ခုကိုဘုန်းကြီးတို့အဲစစ်စစ်ကြည့်ကြစို့စစ်စစ်ကြည့်ကြစို့အရာတိုင်းမှာဒီလေးမျိုးပါလျက်ပဲလို့ဆိုတယ်မဟုတ်လားဟုတ်တယ်ခဲဒီတုံကြီးတွေတိုင်ကြီးတွေနန်ရန်ကြီးတွေပဲဆိုပါတော့ကိုင်းကြီးရဲ့မာမာကြီးမဟုတ်လားအဲဓာတ်အနေနဲ့ဘာဓာတ်ပါလိမ့်ပထဝီဓာတ်ပထဝီကနှစ်မျိုးရှိတယ်ဆိုတော့ဘာပထဝီတို့ခက်မာပထဝီပါတယ်ခက်မာအေးအဲ့ဒီခက်မာပထဝီတဲ့မှာအာဘောဆိုတဲ့ရေမပါဘူးလားပါအဘောပါလေဖွဲ့စည်းအဘောဟိုတွင်တွင်တွင်ချောင်းလေးတွေမြောင်းလေးတွေလို့စီးတာတော့မဟုတ်ဘူးပေါ့ဖွဲ့ပြီးတော့တွဲပြီးတော့ထားတဲ့စီးတွဲနေတဲ့အဘောဆိုတော့ဘာတဲ့တော့ဖွဲ့စည်းအဘောအဲ့ဒီနာယံနေတုံနေတိုင်းနေတဲ့မြတ်အဘောလဲပါတာပေါ့ပါအဘောဖွဲ့စည်းအဘောအဲ့ဒီထက်တေဇောကမပါဘူးလားပါတေဇောတီတာတေဇောမိတွေလို့မှပူးနေတာမှမဟုတ်ပဲအဲ့လိုဆိုရင်ဘာတီဇောတီတာတီဇောသူ့ထဲဝါယောကမပါဘူးလားပါပါအင်းအဲ့ဒီနန်ရန်ကြီးတွေတုံးတိုင်ကြီးတွေလည်းဝါယောကပါပါတယ်ဘာဝါယောပါလိမ့်ထောက်ကန့်ဝါယောပါတယ်ထောက်ကန့်ဝါယောဩအဲ့ဒီထဲမှာဓာတ်ကြီးပဲနှစ်မျိုး၄မျိုးပါတယ်ဟာဒီနံပါတ်1အာဘောဆိုတဲ့အထက်ကိုစစ်ကြအောင်စို့ကဲအာဘောရည်ဦးတဲ့ထဲထားတဲ့ရည်တွေပဲပြောကြပါစို့ရည်ဦးတဲ့ထဲထားတဲ့ရည်တွေကြတော့အာဘောမဟုတ်လားအင်းအာဘောဦးတဲ့မှာဒီတိုင်းဆိုရင်တော့တီးငိမ့်နေတဲ့အာဘောပေါ့ဘာအာဘောတီးငိမ့်နေတဲ့အာဘောဟုတ်ကဲ့လားအင်း तू ကနေတော့ယိုစီးတဲ့အာဘောရဲ့ဗါတယ်တော့ဖွဲ့စည်းတဲ့အာဘော तू ကဒီလောက်မထင်ရှားဘူးကဲချောင်းလေးမြောင်းလေးတွေပဲပြောကြစို့နော်တွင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 ်စီးနေတဲ့ချောင်းလေးတွေမြောင်းလေးတွေတဲ့ဆိုရည်တွေလားစီးပြီးတော့နေတဲ့ဆိုတော့ဘာအာပေါ်ယိုစီးတဲ့အာပေါ်အဲ့ဒီအာပေါ်ထဲမှာပထဝီမပါဘူးလားပါပါဘာပထဝီပါလိမ့်နူးညံ့တဲ့ပထဝီရေထဲမှာပါတဲ့တော့နူးညံ့တဲ့ပထဝီအဲ့ဒီသူ့ထဲမှာတေဇောကမပါဘူးလားပါပါဘာတေဇောတိတတေဇောအဲ့ဒီလှုပ်လှုပ်ရှားရှားသွားလာပြီးတော့နေတဲ့ရေကလေးတွေထဲမှာဝါယောကမပါဘူးလားပါပါဘာဝါယောလှုပ်ရှားဝါယောဟုတ်တယ်နော်ဤအဲ့တလူလေးတွေပါကတိဇောပြောကြစို့မိဘတွေကမိတွေဟုတ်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 တောင်းနေတယ်အဲ့ဒီဥစ္စာကတိဇောမဟုတ်လားပါတိဇောအုံနာတိဇောသူ့ထဲမှာပထဝီတက်မပါဘူးလားပါပါပထဝီပါလေနူးညံ့ပထဝီမိတောက်ကြည့်လေဟုတ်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 တောင်းနေတယ်နူးညံ့ပေါ့နော်ပါပထဝီနူးညံ့ပထဝီသူ့ထဲမှာကအာဘောမပါဘူးလားပါပါပါအာဘောဖွဲ့စည်းတဲ့အာဘောအဲ့ဒီတောက်နေတဲ့မိတောက်ထဲမှာဝါယောကမပါဘူးလားပါပါဘာဝါယောလှုပ်ရှားဝါယောဗါတယ်တော့လှုပ်ရှားဝါယောဒီလိုနေမှာပေါ့အဲမိညွတ်နေပါလေတက်နေတယ်မဟုတ်လားအေးလှုပ်ရှားဝါယောဟိုနောက်ဆုံးဖြစ်တဲ့ဝါယောတဲ့ကိုကြည့်ရအောင်အဲ့ဒီတစ်ပင်ကြီးတွေလိုရိန်ထိုးသွားအောင်တိုက်ခတ်နေတဲ့ဝါယောတဲ့မလေလှုပ်ရှားနေတဲ့ဆိုတော့အဲ့ဒီဝါယောကဘာဝါယောလှုပ်ရှားဝါယောအဲ့ဒီလေတက်ထဲမှာနော်ပထဝီမပါနိုင်ဘူးလားပါပါဘာပထဝီပါလိမ့်နူးညံ့ပထဝီအာပေါ်ကမပါဘူးလားပါပါဘာအာပေါ်ဖွဲ့စည်းအာပေါ်သူ့တဲ့တေဇောကမပါနိုင်ဘူးလားပါတေဇော
ตีตาตีโซสระถ้าจีเลี้ยมิวลงหัดตะคู่เนี่ยตะคู่โหเทเลปาที่เทเลปาอากงลงเลี้ยมิวลงชี้นี่ดาหมูล่ะเอตุอะไดอะดาไดตุอะชั่วอะสาไดยินยွ่นนี่เนาะหนีโลถ่ายโลก้องน่ะป้อเอหลุหมอบ่เนี่ยตะคู่กูก็ลွန်แก้ปิ๊ดหนีบีโซยันเนาะดีตุมันตัดตาบูดีตัดจีเลี้ยปาตะคู่กูก็ลွန်แก้นี่เลยส่วนผ่องเปียนน่ะหมูล่ะโหตามาอปูอเนถาชื่อตื่นชื่อได้แต่อปูชื่อเห็นเนาะดอราบ่ดิดะลွန်แก้ลาบีสรปูลาจิผิดพูล่ะตะบี้ดอปูเด้พะยาลูจี้2หยกกะอินอาก้องเนี่ยลูจี้2หยกกะอินอาชื่อเนี่ยเด้ลุงเหงกะเล1หยกโกฉีเย็นก้องเย็นก้ายพี่รอมีโบเด้กินดโลเบ้พะยาคุณน่ะตรงกะหยอกเด้ผักกุณากูรอเลกะหยอกเด้หมูล่ะตะบี้ดอกินดโลเบ้พะยาปูลาจิลองลาจิสรบดุรีแก้นี่ดาดอตีซอดิปาตีซอปุญณตีซออ๋อตุชื่อตินชื่อได้แต่อะไตดาตินชื่อเนาะณีไถก้าวน่ะบ่เอดิหญ่มะกะเวลุนๆแก้ๆปูนี่โลตะบี้ดอมะตะตาปูพะยะเปาะนี่ดาเฮ้ตะบี้ดอมะตะตาปูเด้แบเนี่ยปูรากะตะบี้ดอลาโหตีซอลาตีซอตุปาทาตูปูเด้อ๊อกซะตะบี้ดอตั้วลุกนี่ดาเฮ้ตีซอเนี่ยตูเนี่ยย่อนี่เด้หมุล่ะเออลุนๆแก่ๆจี้ลุ้นนี่ดาตะบี้ดอเตไบค์กู1ไบค์กูตาลีดาลีเนี่ยหลี่ผะณีดโลเวพะยาตะบี้ดอ1ไบค์แท้มาหลี่ผะณีจะเดพะยาบดุรีกะโดวายอชีตินชีไตเตอไตตามะกาบุลุนๆแก่ๆวายอดิผิดณีดาหมอล่ะถ้าจองมะตะตาอองผิดณีเดซอรผอกเปียนดาบ่เออไอ้อตาหญ่มะกะลุนๆแก่ๆผิดพี่ดอณีดอตุมะตะตาบุพะยาပြောเดเนาะตะบี้ดอมะตะตาบุพะยะ तू ပြောတယ်လားตะบี้ดอมะตะตาราဘယ်ဟိုဟာကဝါယောတွေလွန်ကဲတာမဟုတ်လား तू ပါတာ तू ဝါယောဝါယောအတိုင်းနေဖြစ်စီပေါ့အဲ့ဒီထဲတပြည့်တော်သွားယောနေတော့ကိုပဲမသက်တာဘူးဖြစ်တော့တာပေါ့လွန်လွန်ကဲကဲဖြစ်နေတာကဝေဒနာတွေမဟုတ်လားလွန်လွန်ကဲကဲဖြစ်တာကဝေဒနာအဲ့ဒီဝေဒနာကိုငါသွားလုံနေတယ်နော်အဲ့လို့ဆိုတော့ငါမသက်တာဘူးဒီလိုဖြစ်တာအမှန်ကတော့မဆိုင်ပါဘူးဝေဒနာကဝေဒနာပဲသူပါတာသူဖြစ်ပြက်နေတာသူပါတာသူလွန်ကဲနေတာအဲ့ဒီထဲကိုကသွားမရောနဲ့ပေါ့ဩဝေဒနာသဘောတွေပဲဝေဒနာသဘောတွေပဲဓာတ်ကြီး၄ပါးတစ်ခုခုကများလွန်းလာလို့ရှိရင်ဒီလိုပဲဖြစ်တတ်တာပဲမဟုတ်လားတခါတလေပထဝီလွန်ကဲတဲ့ခါရင်ပတ်ကြီးတင်းကျပ်ပြီးတော့မနေနိုင်အောင်မထိနိုင်အောင်ဖြစ်တာမဟုတ်လားအဲ့ဒါလူတွေလေပထဝီအာပေါ်တေဇောဝါယောတခါတလေကြတော့လဲအာဘောတွေလွန်ခဲ့နေလို့ဟိုးစီတွေများပြီးသေးကြတာတွေလက်ရှိတယ်မဟုတ်လားသူ့အတိုင်းအတာနှိုင်းအစာတည်းမကဘဲနဲ့လွန်လွန်ကဲကဲဖြစ်တာကိုဒီခါကြတော့ကိုကမခံနိုင်အောင်ဖြစ်တယ်ဒီလိုမဟုတ်လားအဲ့ဒါလိုလွန်လွန်ကဲကဲမခံနိုင်အောင်ဖြစ်တာကဘာခေါ်ဝေဒနာဘာတဲ့ဝေဒနာဟိုးဝေဒနာ၃မျိုးရှိတဲ့အဲ့ဘာဝေဒနာဒုက္ခဝေဒနာဒီလိုမဟုတ်လားအဲ့ဒါဘုရားကိုယ်တော်မြတ်ကြီးကခွဲပြနေတယ်တကယ်တော့ဓာတ်ကြီး၄ပါးမှာလွန်လွန်ကဲကဲဖြစ်နေတာအဲ့ဒီထဲငါသွားမရောနဲ့လေငါသွားမရောနဲ့သူဟာသူရှိပြီစေပေါ့ကဲပူတယ်ဆိုတဲ့ဥစ္စာဘုန်းကြီးတို့အဲ့ဒီဥစ္စာလေးစစ်စစ်ကြပါအောင်စို့မိဖို့တဲကမိကြီးကဲကြီးရဲပြီးတော့ပူနေတယ်နော်အဲ့ဒီပူတဲ့ဥစ္စာကဟောပါပါလေတေဇောပူတဲ့သဘောကဘာတော့တေဇောအဲ့ဒီတေဇောကနံတရားလားယုတ်တရားလားယုတ်တရားပါပူတဲ့သဘောကယုတ်တရားပါယုတ်တရားနော်အင်းအဲ့ဒီသူပါတာသူဟိုမှာရဲပြီးတော့နေတယ်ကိုယ်နဲ့လည်းမဆိုင်ပါဘူးဒါပေမဲ့လက်နဲ့သွားကန်ရင်တော့ဘယ်နဲ့တော့ပူတယ်အင်းလွန်လွန်ကဲကဲကြီးပူတဲ့ဥစ္စာကိုကိုယ်လက်ကခံနိုင်ရဲ့လားမခံနိုင်တဲ့သဘောကြတော့ဘာခေါ်ဝေဒနာအဲ့ဒီပူတယ်ဆိုတဲ့သဘောကိုသိတာကြတော့နန္တရားသိတာကနန္တရားဟိုသူပါတာသူမိကြီးကလေးရှိနေတာပဲသူကသူပူးနေတဲ့သဘောကဘာတဲ့တော့ယုတ်တရားပူးနေတဲ့ဥစ္စာကယုတ်တရားအဲ့ဒါကိုဟောခေါ်ပြားလေးတို့ဘာတို့နဲ့များသွားပြီးတော့ကော်မဲဆိုရင်တော့ကို့ပူပါမလားပူပါဘူးအဲ့မပူဘူးဟောလက်နဲ့များကန်ရင်တော့ပူတယ်ပူတယ်လို့သိတာကဘာတော့နန္တရားပူတဲ့ဥစ္စာကယုတ်တရားပူတယ်လို့သိတာကနန္တရားမခံနိုင်အောင်ဖြစ်တာကဝေဒနာဩတခြားစီပဲသူ့သဘောနဲ့သူ့မဟုတ်လား
เอราไม่กล้วยหรือย่อปิรณีรู้ตาทุกข์ขามยาราบะเอตชาสีนิเวศีบ่ตชาสีนิเวศีเปียนပြောจาบาอุเมปูหลองนี่แต่ตอปูรากบาเดตุยุทธยาဟုတ်တယ်เนาะปูรากยุทธยาปูเรลุติรากนันตยาเอ้อดาโกเล่นเนี่ยมาตั้วไกลรู้สิมคันไหนอ้อมผิดเดองค์สากเวรณาอ๋อตู่ตบอเนี่ยตู่เว้ยปูเดตบอเอ้อดาโกติเดตบอมคันไหนเดตบอตชาสีหมูล่ะตชาสีเอ้อดาตั้วไม่ย่อเนี่ยกล้วยเวรณาเนี่ยงาเนี่ยไม่ย่อสีเนี่ยပြောတယ်เนาะเวรณาขวาอยู่อเป็ดเมียนอองชูเวรณาขวาอยู่อเป็ดเมียนอองชูไอ้ที่ปูได้ตบอโกไปจี้ได้คามาที่อปูก็อเมยดันปูနေดาไม่หอบปูที่เวรณาฮะป้อลาပြီးတော့อปูตบอก็ป้อลาပြီးတော့เปี่ยวป่าတယ်ป้อลาပြီးတော့เปี่ยวป่าတယ်ไอ้ที่ตบอโกใส่จี้ซ้ําบาเอมะคันไหนเอาผิดပြီးတော့နေတယ်ဥစ္စာကเวรณาไอ้ဒါကိုงาตั้วမလုံးเนี่ยดิงาปูတယ်งานาတယ်งาติ่นတယ်งาจัดတယ်ဒီလိုตั้วမလုံးပါเนี่ยဒါเวรณาတွေตบอหมုတ်ล่ะเออไอ้ดิองค์ษาตะชาถ่าไล่ซ้ํามามิมี่ก็เบ้ก็หนีပြီးတော့อติตบอเนี่ยจี้နေยုံเบ้เนาะเบ้ก็หนีจี้နေซ้ํามาตู่อ่ะตู่ปูเด้ไม่ปูบูเอเด้ไม่เอบูหลุช่าเด้ไม่หลุช่าบูตรุตบอตรุหลุหนีจ่าดาหมูล่ะเอ้อดากูตะชาถ่าไล่ตั้วไม่ย่อบานเนี่ยไม่ย่อบานเนี่ยเวรณาขวาอยู่เป็ดเมียนอองชูเบลุเวรณาขวาอยู่ဟုတ်တယ်ဝေဒနာမတွေ့ပဲအပြက်မြင်မှလမ်းမှန်ကြပြီဝေဒနာအပြက်မြင်မှလမ်းမှန်ကြည့်ပြီအခုတော့နာလာကြီးဖျားနာလာကြီးဖျားလူလွန့်နေတယ်ဝေဒနာတွေပဲတွေ့နေတယ်เนาะအပြက်ကိုတော့မတွေ့ဘူးလူလွန့်နေတာမသက်သာအောင်ရှုပ်မဲ့ပြီးတော့နေတယ်ဆိုတော့ဝေဒနာနဲ့ငါနဲ့ရောမနေဘူးလားဝေဒနာရဲ့အပြက်မတွေ့ဘူးဝေဒနာနဲ့သူနဲ့လုံထွေးနဘန်းတတ်နေတယ်အဲဒီလိုဆိုရင်သက်သာပါမလားမတက်တာဘူးအဲ့ဒါဖရာကိုတော်မြတ်ကြီးကပြောနေတယ်ခွာထားစမှာကွယ်ဝေဒနာကဝေဒနာသူ့အလုပ်သူလုပ်တာပဲတကယ်တော့ဓာတ်ကြီးလေးပါသူ့ဆံရဆံရအလုပ်လုပ်နေတာသူတို့အလုပ်သူတို့လုပ်ပေးစေပေါ့ကိုနဲ့ဘာဆိုင်မှလို့ကိုကဘေးကနေပြီးတော့တခြားအနေနဲ့ကြည်နေရမယ်မင်းဒီလိုလှုပ်ရှားမှာအဲ့လိုကြည်ပြီးတော့နေတဲ့အခါကျတော့သူတို့တွေကတည်ငြိမ်နေတာမဟုတ်ဘူးပေါ်လာလိုက်ပျောက်သွားလိုက်ပေါ်လာလိုက်ပျောက်သွားလိုက်ဒီသဘောကလေးတွေရှိပါတယ်အဲ့ဒါကိုသိနေစမ်းပါသိသိနေစမ်းပါဝေဒနာတွေဟာတည်ငြိမ်နေတာမဟုတ်ပါဘူးပေါ်လာလိုက်ပျောက်သွားလိုက်ပေါ်လာလိုက်ပျောက်သွားလိုက်ပေါ်လာတဲ့အခိုက်မှာဝေဒနာပေါ်လာတဲ့အခိုက်မှာဝေဒနာပျောက်သွားတဲ့အခိုက်ကြတော့အနေစာပျောက်သွားတဲ့အခိုက်ကြတော့အနေစာသိတာကမေဃဩဩပေါ်လာတဲ့အခိုက်မှာဝေဒနာပျောက်သွားတဲ့အခိုက်မှာအနေစာတိတာကမေဃဟုတ်တယ်တိတဲ့သဘောလေးကတခြားပဲတိတဲ့သဘောကတခြားဟိုတိတဲ့သဘောကတခြားဓာတ်ကြီးလေးပါလွန်လွန်ကဲကဲဖောက်ပြန်တဲ့ဥစ္စာကလည်းတခြားဒီလိုတွေမဟုတ်လားစောစောတုန်းကခွဲပြီးသားအဲ့ဒီသဘောတရားတွေပေါ်လာတဲ့အခိုက်ကိုဘာခေါ်တော့ဝေဒနာသူပျောက်သွားတဲ့အခိုက်ကြတော့အနေစာအဲ့ဒါလေးကိုတိလိုက်တာကြတော့မေဃလို့ဆိုတဲ့အနေဝေဒနာကသာနာတ္ထာမဟုတ်လားဝေဒနာကသာနာတ္ထာမခံနိုင်အောင်ဖြစ်တာပျောက်သွားတဲ့အနေအဆကြတော့နာတ္တသေးလားဟိုတိတဲ့မက်ကကကောနာတ္တသလားဩမနာတ္တတဲ့သူတွေနဲ့နေပေါ့ခုတော့နာတ္တတဲ့သူတွေနဲ့သွားရောပြီးတော့နဗန္တမှု့ပတ်ပြီးတော့နေတာဘယ်ဒီတိုင်းဆိုခံနိုင်မှမလားမခံနိုင်ဘူးမခံနိုင်ဘူးသူ့ဟာသူရှိပြစီဝေဒနာဝေဒနာအတိုင်းရှိပြစီကိုယ်ကတော့မရောပါနဲ့ဘေးကနေပြီးတော့အတိသဘောတရားနဲ့ကြည်နေတဲ့အနေနဲ့သာရှိပါစေလို့ဆိုတဲ့အခါမှာကိုယ်မသက်သာအောင်ဖြစ်ပြီးတော့လာတဲ့အခါမျိုးမှာပေါ်လာတဲ့အခိုက်ကိုပါခေါ်ဝေဒနာပျောက်သွားတဲ့အခိုက်ကြတော့အနေစာအဲ့ဒါလေးကိုသိလိုက်တာကမေဃအဲ့ဒီမှာမနာတတ်တဲ့သူတွေနဲ့အတူတူနေပေါ့အနေစာကနာတတ်သလားသိတယ်မေဃကကောနာတတ်သလားအမနာတတ်တဲ့သူနဲ့သာနေပါမှမဖြစ်ဘူးအနေစာကိုမေဃနဲ့အနေစာကိုမေဃနဲ့မြင်အနေစာကိုမေဃနဲ့မြင်အနေစာဆိုတာပျောက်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 သွားတာလေးတွေမဟုတ်လားအဲ့ဒါလေးတွေကိုမေဃဆိုတာနောက်ကတိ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 လိုက်နေတာမဟုတ်လားပ
ปี่ยวตัวราลีดีกูตีไหลปะเปี่ยวตัวราลีดีกูตีไหลปะเปี่ยวดากูตีไหลปะเอ็ดลูดีดีตาตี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 นี่เลยส่วนเปี่ยวตัวรากะอนิสาตีรากะเมกะอนิสากะนาฏตะละมนาฏปะตีเดอุสากะก็นาฏตะละมนาถ้าเพียงมนาฏเดดูรีเนี่ยจีเบกัวมาเปียดเดลจะกับปีดอนนี่เลยส่วนนาเจนชีดีละนาฬากะประตูกะนาฬาเวรนาฬานาป้อลาเดอไข่มาเวรนาเอราเนี่ยมันเนี่ยลีเปี่ยวตัวเดอไข่กะอนิสาเอราลีกูตีนี่เดอุสากะเมกะเอรากลีเนี่ยตาหนีเมอนิสาโกเมกาเนี่ยตีหนีมั้ยอนิสาโกเมกาเนี่ยตีหนีมั้ยทีนี้ဆိုရင် तू นาเจิงရှိသေးล่ะเอ๊ะดูเด้วีรณาเนี่ยย่อมณีเนพ่อญีโตตวยอเตย่อดาโกขันธ์5บาရှိတယ်ยุเปขันธายุคตยาจีอ่ะ5ยุคจีလုတ်တယ်မဟုတ်လားဟင်5ยุคจีတယ်ဟင်ဒီခန္ဓာကိုယ်ကြီးကလည်းငါခန္ဓာလက်ကလည်းငါလက်ခြေထောက်ကလည်းငါခြေထောက်ခေါင်းကလည်းငါခေါင်းစပင်းတွေကလည်းငါစပင်းဟဲ့စပင်းကလေးတပင်ကျွတ်တာတောင်မခံနိုင်ဘူးလို့ဆိုတယ်မဟုတ်လားအမဲတပင်တပင်မှကျွတ်တာမခံနိုင်ဘူးဆိုတော့ကဲငါစပင်းလို့ဆိုတော့စပင်းတွေကလည်းခေါင်းပေါ်မှာ3ကြိ6တန်းရှိတယ်ဆိုပါလားအဲ့လိုဆိုရင်ခေါင်းပေါ်တင်ကိုဒိဋ္ဌိတွေက3ကြိ6တန်းဟဲ့ဒီလိုမနေဖြစ်ဘူးလားတပင်တပင်တိုင်းမှာငါစပင်ငါစပင်ဆိုတော့စပင်တွေက3ကြိ6တန်းဆိုတော့ဒိဋ္ဌိတွေကလည်း3ကြိ6တန်းနေမှာပေါ့ခေါင်းပေါ်တယ်နော်ဒိဋ္ဌိတွေရွက်ထားတာလေအဲ့ဒါလို့တွေကတဲဆွဲတာကိုငါယုတ်ငါခန္ဓာကိုငါပစ္စည်းငါဥစ္စာနဲ့အကုန်သိမ့်ပိုက်တယ်မဟုတ်လားယုတ်တရားကြီးကိုလည်းငါလို့ဆိုတော့ကြည်ပါဦးအဲ့ဒီမှာလည်းဒိဋ္ဌိတွေနဲ့သိမ့်ပိုက်ထားတယ်နော်เวรณาကိုလည်းပဲငါနေကောင်းတဲ့အခါဒုက္ခဝေဒနာဆိုရင်ချမ်းသာပါဆိုငါချမ်းသာတယ်ငါချမ်းသာတယ်ဝေဒနာကိုသိမ့်ပိုက်တာမဟုတ်လားဟိုတင်ညာအမှတ်သားကောင်းတယ်ဆိုတာလည်းငါတင်ညာမဟုတ်လားဟိုတင်ခါရစေရနာအစရှိတဲ့အမျိုးအစား50ဒါတွေလည်းငါဥစ္စာတွေလို့ဆိုတော့ဒါတွေလည်းဒိဋ္ဌိတွေနဲ့သိမ့်ပိုက်တာပေါ့ဟိုဝိညာဉ်နဲ့ခန္ဓာတို့စိတ်တို့ကောင်းတာလိုက်ရှားကြည့်မတွေ့နိုင်ပါဘူးဆိုတော့ကိုယ်စိတ်ကိုဒီဥစ္စာစိတ်ကိုပဲငါသိမ့်ပိုက်တယ်ဆိုတော့သူ့လည်းဒိဋ္ဌိတွေဆွဲနေတာမဟုတ်လားဒီလိုဆိုရင်ခန္ဓာ5ပါးလုံးအပေါ်မှာဒိဋ္ဌိတွေနဲ့လွှမ်းဖုံနေတာပေါ့ဟင်ယောနေတာကိုမယောပါနဲ့ခွာလိုက်ဆန်းပါတဲ့ယုတ်ကာရောကိုယ်ယုတ်ဟုတ်လို့လားဝေဒနာတင်ညာသင်္ခါရစိတ်တွေကိုဟုတ်လို့လားတခြားစီထားလိုက်ဆန်းပါဘာဆိုင်မှတ်လို့ဒီလိုပြောတယ်အခုဆိုလို့ရှိရင်ဝေဒနာပြောနေတယ်မဟုတ်လားငါဝေဒနာငါခန္ဓာငါမသက်သာဘူးငါအင်မတန်ပူပြင်းနေတယ်လို့ဆိုတော့ဝေဒနာနဲ့ငါနဲ့ယော့မနေဘူးလားဘုရားကိုရောမြတ်ကြီးကမယော့နဲ့ကွယ်ဝေဒနာကိုဖွာထားပြီးတော့ဝေဒနာရဲ့အပြက်ကိုမြင်အောင်ကြည့်ဝေဒနာဖွာထားပြီးတော့ဝေဒနာရဲ့အပြက်ကိုမြင်အောင်ကြည့်ဒီလိုတဲ့အဲ့ဒါလို့ဆိုလို့ရှိရင်မနာဘူးတခါဟာတုန်းကဥဒိတ်တာဆိုတဲ့ကိုတော်ကြီးတော်တဲ့မှာတရားအားထုတ်နေတာအင်းညနေပိုင်းကလေးမှာလူတွေတစုရောက်လာကြတယ်လူဆိုးတွေပဲဟေ့တကားတို့ဘာလောက်ကြမလို့လဲကိုတော်ကိုတတ်မလို့ဟဲ့ငါဘာလို့လာတတ်ကြမှာတော့မင်းတို့နဲ့ငါနဲ့ဘာမှဖြစ်တာမှမဟုတ်ပဲမသိဘူးလေကိုတော်ခဲမကတပည့်တော်တို့အသက်ခိုင်းတာပဲပိုက်ဆံပေးလိုက်တယ်အော်အော်အော်ဟုတ်ပြီဟုတ်ပြီသဘောပေါက်သွားတယ်ကိုယ်တော်ခဲမကဆိုတော့ဘာလို့လဲလို့ဆိုတော့ तू ကသူ့ရှိတဲ့ပစ္စည်းဥစ္စာတွေအကုန်လုံးညီနဲ့ခဲမကိုပေးပြခဲ့ပြီးတော့ तू ကယဟန်လုတ်လာခဲ့တာကိုတော်ထွက်ပြီးတော့ခုတရားအားထုတ်နေတာဟိုကစဉ်းစားတဲ့ဒီကိုတော်ကြီးလူများပြန်ထွက်လာရင်ဒီပစ္စည်းတွေပြန်ပေးနေရလိမ့်မယ်ဒီတော့တခါတည်းအပြည့်ရှင်းမှဖြစ်မယ်ဆိုပြီးတော့လူစုတွေပိုက်ဆံပေးခိုင်းတာတဲ့ဟိုကသဘောပေါက်သွားတယ်အေးအေးအေးရှိပါစီတော့ကွာဒါပေမဲ့ခဏတော့ငါဆိုင်ကြပါအောင်ကွယ်တညလောက်တော့ငါအခွင့်ပေးကြပါကွမတတ်ပါနဲ့ဥပ္ပိတော့တတ်တာပေါ့ဘယ်ဖြစ်မလဲကိုတော့ကိုတော့ထွက်ပြီးရင်ဘယ်နဲ့လုံမလဲမပြေးပါဘူးကွဟာဘယ်ယုံနိုင်လိမ့်မလဲကဲမယုံနိုင်ရင်ကွာငါအာမခံပေးပါမယ်အမယ်လီတော်ရဲမယ်ကိုတော့ဘသူကလာကိုတော့အာမခံပေးမှာလဲကဲကွာဒီလောက်ရှိလာတာဆိုပြီးတော့အနာနာကကြောက်တုံးကြီးယူတဲ့ပြီးတော့ခြေနှချောင်းပြောင်းပြောင်းနဲ့ချိုးချလိုက်တယ်ပေါင်ကြီးတွေကိုလေအာအယိုကြီးတွေငေါငေါကြီးတွေကိုထွက်ရောတွေးတွေတန်းနေနဲ့ကဲဒါဟာအမခံပေါ့ကွာအဟုတ်ပြီဟုတ်ပြီဒီလိုဆိုရင်ယုံပါပြီဆိုပြီးတော့တော်ရသွားပြီးတော့နေကြတယ်တညတော့ဆိုင်ကြပါအောင်ကွာမနဲ့ကြမှတတ်ကြပါအဲ့ဒီတင်သူ့ပေါင်နှချောင်းပြောင်းပြောင်းနဲ့နေအောင်ချိုးလိုက်တယ်အယိုကြီးတွေပါတော့ငေါငေါကြီးတွေထွက်နေတယ်ဆိုတော့မနာပေဘူးလား
นาได้อุตส่าห์วินาดีปะปาวินาดีรู้อเอรินาได้วินาดีกูคว้าท่าเดวินาไว้คัมเป็ดว่าวินากูคว้าท่าเดคว้าได้สุดาเปรูเล่งับยอดีคงคว้าดูละอามาฮบาบูนารามนากัดว่าอายุมาอยู่เวท่าอยู่วิรณาโกอายุมาอยู่บุตุเปกโกมาแลบูอะกุซอซอตรงอ่ะပြောတယ်ပေါ်လာတဲ့အခိုက်မှာဝေဒနာပျောက်သွားတဲ့အခိုက်မှာအနေစာအဲ့ဒါကလေးကိုတိလိုက်တာကမေဂါအဲဒီမှာပေါ်လာတဲ့အခိုက်ပေါ်လာတဲ့အခိုက်ကိုအာယုံမပြုတ်ဘူးပျောက်သွားတဲ့အခိုက်ပြက်သွားတဲ့အခိုက်ကလေးတွေကိုသာညံနဲ့တိနေတယ်ဝေဒနာခွာ၍အပြက်မြင်အောင်ရှုဟုတ်ဘူးလားကြက်လိုက်ပါဦးဝေဒနာခွာ၍အပြက်မြင်အောင်ရှုဒါမဟုတ်လားဝေဒနာနဲ့ငါမရောစေနဲ့ဆိုပါဦးဝေဒနာနဲ့ငါမရောစေနဲ့ဟုတ်တယ်လူတိုင်းအဲ့ဒီဝေဒနာတွေပေါ်ပါတယ်ဝေဒနာနဲ့ငါမရောစေနဲ့ငါနာတာငါကျင်တာငါကြိုက်တာငါခဲတာမလုပ်နဲ့ဝေဒနာပေါ်မှာငါသွားတင်ပြီးတော့ဒိဋ္ဌိဝင်မနေနဲ့ဝေဒနာနဲ့ငါမရောစေနဲ့ဝေဒနာခွာ၍အပြက်မြင်အောင်ရှုဘယ်လိုဝေဒနာခွာ၍အဲ့ဒါလို့ရှုတာတဲ့ဒီကိုတော်ကြီးတညလုံးရှုလိုက်တဲ့ဥစ္စာဟာဒီအချိန်မှာတရားမှတပါးဘယ်အားကိုးစရာရှိလိမ့်မလဲနာလာကြီးနာလာကြီးရှုံမဲ့ပြီးတော့ဝေဒနာတွေကိုပဲသူ့ကိုပဲအာယုံပြုတ်နေလို့ရှင်ဘယ်တရားတက်လိမ့်မလဲဒီတော့နာတယ်ကျင်တယ်ဆိုတာငါဟုတ်လို့လားမဟုတ်ပါဘူးနာတယ်ကျင်တယ်မသက်တာဘူးကြိုက်တယ်ခဲတယ်တွေကဘာတွေတော့အဲဝေဒနာတွေသူ့တို့ကိုအာယုံကိုမပြုတ်နဲ့သူတို့လေးတွေပြက်ပြက်သွားတာသူတို့တွေပြက်ပြက်သွားတာကိုသာညံနဲ့တိတိလိုက်တိတိလိုက်လေလို့တဲ့เนาะအဲ့တလို့နဲ့စိုက်ပြီးတော့ရှုလိုက်တဲ့အခါမှာတမာတိတွေတီလာတမာတိတီတော့ညံဝင်လာတဲ့ဝင်လာတဲ့ညံနေနဲ့ကြည့်တော့အဲ့ဒီဝေဒနာတွေပြောင်းတွဲဖောက်ပြန်ပုံပြောင်းတွဲဖောက်ပြန်ပုံကိုထင်ထင်ရှားရှားတွေ့လာရတာပေါ့အေးသူတို့တွေရဲ့အပြက်ဝေဒနာတွေရဲ့အပြက်ကိုပဲညံနဲ့ကြည်ကြည်နေတယ်တိတိနေတယ်ဒီလိုလှုပ်တာတဲ့အဲဒီလိုနဲ့လှုပ်လိုက်တာတွေ့တွေ့တွေ့နဲ့တရားသားတွေတက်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 လာလိုက်တာမနဲ့အာယုံလဲအရှိလောကတကပေါ်လာရောဒီရင်လေးမဲ့လေးဖို့ဆိုင်တာပဲဟိုရှေ့ဘက်ကတစ်ဆင့်နှစ်ဆင့်သုံးဆင့်တကောင်လောက်ကတိုင်စဖြစ်တော့နေပါရော့မယ်ဟိုအာယုံလဲတက်ကြောလေးမဲ့လေးဖို့ဆိုင်တော့ဒီပုဂ္ဂိုလ်ကြီးဘာဖြစ်သွားဖြစ်သွားပါတည်းအောင်မဲ့ဝင်းတာအာရနဲ့ဥဒန်းနေများကျူးလို့ဥဘောပါဒာနိဗိန္ဒိတဝါတင်ညပိတာမိဟောအဟံအတ္တိယာမိဟရာယာမိသရာကမရဏံအဟံဆိုပြီးတော့ဟိုးပေါင်းနှချောင်းပြောင်းနေနေအောင်ပြောင်းနေနေအောင်ချိုးပြီးတော့သူတရားအလုတ်အားထုတ်လိုက်တာလေးမဲ့လေးဖို့ဆိုက်သွားပြီအာယုံတက်တဲ့အချိန်မှာလေးမဲ့လေးဖို့ဆိုက်သွားပြီဆိုတဲ့ဥစ္စာကိုဝင်းတာအာရနဲ့တောင်သူကဥတန်းကျူသေးတယ်အဲ့ဒီပုဂ္ဂိုလ်ကြီးဟာဝေဒနာခွာ၍အပြက်မြင်အောင်ရှုလုပ်နေတာတဲ့ဗါတဲ့ဝေဒနာခွာ၍အဲ့ဒါလို့လုပ်တာဒါဖြစ်ရင်ခုဘုန်းကြီးတို့တရားဓမ္မတို့လည်းကြုံရမယ်လူတိုင်းလူတိုင်းဝေဒနာကြုံရမယ်တော့ဝေဒနာကြုံတဲ့အခါဝေဒနာရှုနေရမှာလားဝေဒနာရဲ့အပြက်ကိုရှုရမှာလားဒါတတိပြုပါဝေဒနာရဲ့အပြက်ဝေဒနာကြီးရှုနေုံနဲ့တော့မရဘူးเนาะဟိုးတခါဟာတုန်းကယဟန်ပေါင်း30လောက်တော်တဲ့ထွက်လာကြတယ်တရားအလုတ်အာထုတ်ကြမယ်ဆိုပြီးတော့တော်တဲ့ရောက်တော့အကြီးဆုံးမထီကြီးကပြောတယ်အေးမင်းတို့တွေနော်တရားရခြင်းလို့အခုလိုတော်ထွက်လာကြတာဝိုင်းဖွဲ့စကားပြောမနေကြနဲ့ကို့အလုတ်ကိုအချိန်ပြည့်လုပ်ကြမပြောကြနဲ့ကွယ်စကားဆိုမပြောကြနဲ့အဲ15ရက်တစ်ချိန်ဥပုပ်ပြုတဲ့အခါကြာမှာပဲတရားဆွေးနွေးကြမယ်ကဲကို့တစ်ပင်ကိုနေကြလို့ဆိုတော့ကိုယ်တည်ပင်လေးတွေနဲ့ကိုနေကြတာအထုံနေကြတာညရောက်တဲ့အခါကျတော့ကြားကအစွန်ကကိုတော်ကိုလာဆွဲတယ်ကြားဆွဲတယ်ဆိုတော့ तू အော်ကျင်တာပေါ့ဒါပေမဲ့စကားမပြောရဘူးဆိုလို့မအော်ဘူးငြိမ့်လိုက်သွားတာဘေးကကိုတော်ကလည်းမြင်လိုက်တယ်ဟိုကယုတ်နဲ့ဆွဲသွားတာအော်လိုက်လို့ရှိရင်စကားပြောရရောက်မယ်မဟုတ်လားဒီတာနဲ့မပြောဘူးငြိမ့်နေလိုက်တယ်
เอดีเดียมบาดว่าบาลีโอลากูรอดบาโดเรียกโดซามาบ่ฮ้อนอกตะนี่ญาจาลาเปียนบีดีจากะบีนากะกูรอลาซ้วยเปียนน่ะเบ้ฮ่าซ้วยเปียนเนาะแลเอดีกูรอก็แลดีโลไปไม่ออบาบุออยังออลุสิยังสกาပြောหยายောက်ตั้วมาซูลุเนาะเอดีโลเนี่ยนอกตะนี่แลลาซ้วยนอกตะนี่แลลาซ้วยเอลุเนี่ย15ရက်လောက်จาတော့15บาหลောက်กုံน่ะบ่เอ๊ะ15ရက်လက်ပြည့်ရောလာပြည့်နေဥပုပ်ပြုကြမလို့တန်ခါးတွေစုံညစီးကြတော့စုံညဗလာကွယ်စုံပါပြီဖေ။ဟဲ့ဘယ်ရောက်ကုန်တယ်လဲတဝက်လောက်တောင်ရော့နေပါလား။မှန်ပါညညကြတော့ကြားကလာလာဆွဲတယ်ဖေ။ဟဲ့ကြားဆွဲဘာဖြစ်လို့မအော်တာတော့။တို့အရှင်ဖေကစကားမပြောပါဘူးလို့ဆိုတာ။အိုးမင်းတို့တတွေကလည်းတကယ်လှေနံဓာတ်တင်မှတ်ထားကြတာကူကွယ်ဒီလိုရန်သူတွေ့တော့လဲဆွဲអော်ရမှာបော့កែဒီគនេះកសាពីဆွဲខានရတဲ့គូរោក៏លဲអော်ហេបេះកគូរោទីក៏លဲឡៃပြင်းពីတော့អមេញធុយ៉ាដាតောင်មួយទៅមីជីទៅមីកាត់ទៅលဲអិទិនលោកថាមីស៊ីមីស៊ីស្រាប់ពេលតរဲយីណានជីយ៉ាលេងមលဲតិយွယ်6ទីស៊ូពីទៅឈော်ណែប៉ាត់តាបော့ហេអាយេដែរស្រលុឈិនអើដល់គឈុឌីលុលោកអមកែអិទិនលោកថាចាហេสรแล้วลาราบาเป็ญาจารย์จาจีก็เอริเตอซ้วยคันอะไรกูรอตะบี้ดอซ้วยเด้พะยาอ๋ออะเด้เปียกูรอดิฮ่าๆจาเด้ฮ่าจาเด้ฮ่าสุบิรเล็กขุดิดีดุ๊กดิเนคว้านคว้านเนย้ายอ่าตองมวยดิเนโอวงๆๆเนมีชุบิรมีดุ๊กเนเอดลุไลอ่าติยะ6ดิกูสุซี้ทาเดมีดุ๊กกูอตินญิญิบิรไลฮ่าไลฮ่าวงๆๆๆเนจาจีก็แลฉีตวาเดมะหลุดพูลั่นช่องดีกูรอเปียนมะคุขันน่ะอ๋อลุฉีดิเล็ดดิแลไก่ตวาดีดานอกกากูรอดิก็ไล่ชีกาจาจีอ่ะปีนอกกาไล่ชีกาปีเนี่ยอ่ามะหลุดแลมะหลุดบาบูวงๆๆๆเนี่ยตอดอแลวี่ยอกัมบ้าเป็ดจีตะคู่ตวยตอลั่วกันเนี่ยโหบักกูคงชะไล่ดาจาจีกาดีเด่นกูรอดิจ่าတော့ခုံဖို့อ่ะမလွယ်ဘူးအောက်ကရေတွေကြားမလို့ခုံနိုင်တာกูรอดิจ่าတော့လည်းမခုံနိုင်ဘူးညလတာတာဆိုတော့အထင်သားမြင်နေရတာပေါ့ဟိုဘက်ကန့်လဲရောက်ရောจาကြီးကအဲ့ဒီกูรอฉะပြီးနောက်ပြန်မထီတဲ့ဟန်နဲ့ပြန်ကြည့်တယ်ကဲဘယ်နဲ့ရှိစားနေမှာပေါ့လေအေးဒီเด่นกูรอดิကပြောတယ်ကဲမိတ်ဆွေကြီးမင်းမြင်တဲ့အတိုင်းပဲကွာတို့တွေဝိုင်းကူပါတယ်ဒီတီအောင်တို့ရောက်ပါတယ်ဒီတက်တော့တို့လည်းကြိုးစားလို့မရတော့ဘူးကွဒီချိန်မှာသူတော်ကောင်းတို့ရဲ့တတ္တိပြရမှာတတ္တိပြလိုက်ဆမ်းပါကွဆိုပြီးတော့ပြန်သွားကြတာတဲ့အဲဒီတင်ကြာကြီးကအေးအေးဖြည်းဖြည်းနဲ့ဒီကိုတော့စားတော့တာပါပဲကြာဆိုတာမျက်နှာကြောက်တယ်ဒီတော့အောက်ကစားခြေရင်းကစားစားတာပေါ့အဲ့ဒီကိုတော့အစင်းလိုက်တိုင်းထားပြီးတော့အောက်ကနေဝါတာပြုတ်နေပေါ့ဒီကိုတော့ဝါတယ်ဆိုတော့ဘယ်သက်တာလိမ့်မလဲနာမှာပေါ့နာတော့ဝေဒနာမဟုတ်လားဘာဝေဒနာတော့ဟိုဒုက္ခဝေဒနာတွေကြည်စမ်းကြာရဲ့ပါဇဝတည်တွင်းဝမဟုတ်လားဒီအချိန်ဘယ်သူလားအာကိုစရာကဲစရာရှိလိမ့်မလဲတရားမှတပါအာကိုစရာရှိသေးလားเอดีเดนเตยကိုပဲနှလုံးသွင်းတော့တာပဲပြုတ်နဲ့ဝါတဲ့ဝေဒနာတွေကိုခံယူနေလို့ဘယ်တရားတက်လိမ့်မလဲဝေဒနာတွေနဲ့ငါနဲ့မယောဘူးဝေဒနာဟာဝေဒနာပဲငါဟုတ်လို့လားငါကောအစကတည်းကရှိလို့လားမရှိပါဘူးအတိသဘောတရားသာရှိတာမဟုတ်လားအဲဒီဝေဒနာတွေကိုခွာပြီးတော့ထားလိုက်တယ်ဝေဒနာဆိုတာဒုက္ခဝေဒနာဆိုရင်နာမကျင်မဲ့ကြိုက်မဲ့ခိုက်မဲ့ခဲမဲ့သူ့အလုပ်သူလုပ်တာမဟုတ်လားလုတ်ပြီစီပေါ့ကိုနဲ့ဗာဆိုင်တာမှတ်လို့ဒီလိုမဟုတ်လားအဲ့ဒါလိုဝေဒနာနဲ့ငါခွာထားပြီးတော့ဝေဒနာပေါ်လာတဲ့အခိုက်မှာဝေဒနာပြက်သွားတဲ့အခိုက်မှာအနေစာတိလိုက်တာကမေကာအေးအဲ့ဒါလို၃မျိုးလောက်ခွဲခြားထားပြီးတော့ပေါ်လာတဲ့အခိုက်ဝေဒနာကိုမရှိဘူးပေါ့ပြက်သွားတဲ့အခိုက်ကလေးကိုတိလိုက်တယ်ပြက်သွားတဲ့အခိုက်ကလေးတွေကိုတိလိုက်တယ်ပြက်သွားတာကဘာတော့အနေစာတိလိုက်တာကမေကာမမဟုတ်လား10ပါလား5ပါလား5ပါရှိပါသေးတယ်5ပါဆိုလို့ lucky map ပေါ့ဟုတ်ပြီအဲ့ဒီလူလေးတွေပဲပြက်သွားတာကိုတိလိုက်တယ်ပြက်သွားတာကိုတိလိုက်တယ်ဒီနီးအဖြစ်ရှူတာအဖြစ်အပျက်တွေမြင်အဖြစ်အပျက်တွေမုံအဖြစ်အပျက်တွေဖြတ်ခနဲ့ဆုံးသွားတာကိုမြင်လိုက်တယ်တဲ့ချီချင်းဝက်လောက်လဲကုံရောအဲ့ဒီလူအဖြစ်အပျက်ဆုံးတာကိုမြင်နေဆိုတော့ဒီပုဂ္ဂိုလ်ဘာပုဂ္ဂိုလ်ဖြစ်သွား
ตอดาบันปุคคผิดทวาบีหันจาทวาบีดูแลตะอัดเตตวาดาบ่โหจาจีก็รออาศีปาศีบาเวบดุมาอนาอเช่ไม่ศีบาวุญาจีลาตาตาตะบยุบยุบเนเสวาดงแม่บ่โหตูก็แลเป้ชิเสตยะเป้ชู่อะมาหมุล่ะเอ้ดิลุนีอาภิเสร็จพี่รอตยะเตชู่หมัดไล่เตองค์สาบยุบยุบบยุบยุบเนวาลาลุโหดูซิหลอกเลยยောက်ปยอตะกะดากันอเส้นยောက်ตวาดเดะเฮ้ดีใจน่าเจนี่ตาดิสิ้นซาနေုံနဲ့ရှုနေုံနဲ့ရောက်ပါမလားမရောက်ဘူးဝေဒနာခွာ၍အပြက်မြင်အောင်ရှုဘယ်လိုဝေဒနာခွာ၍အပြက်မြင်အောင်ရှုအဲ့ဒါလို့လုံနေတာတဲ့အဲ့ဒါလို့နဲ့ဖြုတ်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 နဲ့ရှေ့ဆက်ဝါလို့ဟိုးပောင်ရင်နာလောက်လဲရောက်ပြော့နောက်ထအနာကံအဆင့်ထီအောင်ရောက်ပါတဲ့ကြည်စံတကယ်သူတော်ကောင်းပါပဲလားအင်မတန်အင်မတန်ဆိုးွားတဲ့အခြေအနေတွေကနေပြီးတော့အဆိုးတွေကအကောင်ထုတ်တာအဆိုးတွေကအေးဒီနေ့ပဲအကောင်ထုတ်လို့ရတော့မပေါ်ရှေ့ဆက်ကြာကြီးကတော့အေးအေးဖြည်းဖြည်းစားရက်ပါပဲသူကလည်းပဲရှေ့ဆက်တရားတွေနှလုံးသွင်းလိုက်တာနှလုံးသားတွေကိုမစားမိအချိန်မှာပဲလေးမဲ့လေးဖို့စိုက်သွားပါတဲ့နော်အေးဒီအကြောင်းအရာတွေကိုအပင်ရင်ရတဲ့ပုံကိုယ်တွေကပြော့ပြလို့သာသိနိုင်တာပါဒီပုပ်ကိုလည်းရှေ့ဆက်ဝါတော့တကူလုံးကိုအောင်စားမှာပဲမဟုတ်လားအေးသူဘလောက်ပဲစားစားဒီမတော့ဖြင့်အကျိုးရသွားပြီတလောက်ဆိုးတဲ့အခြေအနေတဲကနေပြီးတော့အကောင့်ထုတ်ယူလို့သူလေးမဲ့လေးဖို့ဆိုင်တဲ့အထိဖြစ်သွားပြီမဟုတ်လားအဲ့ဒါလို့ဖြစ်သွားတာဝေဒနာရှုတာလားဝေဒနာရဲ့အပြက်ကိုရှုတာလားအဲ့ဒါလို့တော့အရေးကြီးပြီဘုန်းကြီးတို့ကိုစီကိုငါဝေဒနာတွေ့ကြမှာမဟုတ်လားတွေ့ကြမယ်တွေ့တဲ့အခါကဲပါအုံယူပါအုံလုံးမနေနဲ့မကဲနိုင်ဘူးဘယ်သူမှမကဲနိုင်ဘူးကဲနိုင်တာတော့ကိုညာနဲ့ကိုအခုလို့ရှုမှပဲကဲနိုင်တာပဲဟုတ်တယ်ဟိုးရှေ့တုန်းကစကိုင်းခစ်မှာတာလွန်မင်းတရားကြီးတို့လက်ထက်ဒီလိုထင်ပါတယ်စကိုင်းတောင်ရိုးမြောက်ဖျားမှာကိုတော်တပါးရှိတယ်သီလသမာဓိကအင်မတန်လုံခြုံတယ်အင်မတန်ကြီးညိုပဲကောင်းတယ်ဆိုပဲအဲ့ဒါဘယင်ကြီးကနန်းတော်ကကြားတော့ကိုကိုွယ်ကျင်တယ်ကိုကိုွယ်ကျင်တန့်ပင့်ကိုကိုွယ်လိုက်တာမဟုတ်ဘူးသူတို့ကစမ်းသေးတာကိုအေးဒီမှာမိဖုရားမောင်းမငယ်တယောက်ကိုကြာကြာနာနာသင်ပေးပြီးတော့တို့တတွေ့ကိုကိုွယ်တော့ကိုကိုွယ်မှာပဲကွာဒါပေမဲ့ဒီကိုတော့ရဲ့သီလဘလောက်ခိုင်တယ်ဆိုတာသိရအောင်မင်းသွားဖြတ်ချီစမ်းဒီလိုသင်ပေးတာပေါ့အဲ့ဒါနဲ့ဟိုမင်းချင်းတွေနှစ်ယောက်သုံးယောက်လောက်နဲ့အဲ့ဒီစကိုင်းတောင်ရိုးမြောက်ဖျားနေဝင်ကြီးတယောက်ကလေးမှသွားပို့ပို့ပြီးတော့သူတို့တတွေကအတမ်းမကြအောင်နောက်ဆုတ်ပြန်အဲ့ဒီမှာနေကဝင်လူလူဆရာတော်ဖျားအမျိုးသမီးတန်ပေါ့ဆရာတော်ဖျားဟဲ့ဘယ်သူလဲတပည့်တော်မှပါဖျားဘာဖြစ်တာလဲတပည့်တော်မှခရီးသွားဖျားမျက်စိလဲလမ်းမှပြီးတော့ကုဒီတော်တွေတောင်တွေတဲရောက်လာတယ်ပဲသွားရမှန်းလဲမသိဘူးဖျားနေကလဲဝင်တော့မယ်အချိန်ကမရှိတော့လို့ဆရာတော်ဖျားရဲ့ကြောင်းတညလောက်တဲခိုခွင့်ပြုပါဖျားဟိုးရှုရှုရှုပ်ရှုပ်နဲ့နင်တို့တတွေ့မဟုတ်ဘူးဖျားတပည့်တော်မအဖေါ်လဲမရှိလို့ဖျားတနာတော်မူပါဖျားတညလောက်တော့တဲခိုခွင့်ပြီးတော်မူပါဖျားဆိုတော့အမျိုးသမီးလဲဖြစ်ပြန်အားနဲ့တဲ့သူကိုပြန်မောင်းထုတ်ရမှလဲအခဲသူတော်ကောင်းဆိုပြီးတော့ဒီလောက်ယဉ်သိရမှလည်းမကောင်းတော့အေးဟောက်ဟိုဘဏကမိဖို့တဲ့အေးမခွင့်ပြုလိုက်တာဆရာတော်ကလေမှန်ပါဒီလောက်ကိုပဲကျေးဇူးကြီးမားလာပါပြီဖုရားဆိုပြီးတော့မိဖို့တဲ့မိတင်ကုတ်ထဲအိတ်နေရှာပါတယ်အဲ့ဒါလို့နဲ့အိတ်လို့တွေ့တွေ့နည်းနည်းလေးပဲပို၍ပို၍မှောင်စားလေးပြိုလာတော့တော့ကောင်းလေးကဟိုသွားဒီသွားနဲ့ကြားတို့ကျစ်တို့ဆိုတဲ့အတန်ကြီးကကြားလာတာပေါ့အဲ့ဒီတင်ကြာလာဆရာတော်ဖုရားကြောက်လာကြီးရဲ့ဖုရားပြည့်တက်လာတာကြောင်းပေါ့ဟဲ့တော့တကမနင်တို့ဒီလေကားတစ်ဝက်လောက်ရောက်နေပြီအဲ့အဲ့ဒလို့နဲ့ခက်တယ်ဒါဒီငါတယောက်တည်းအေးအေးဆေးဆေးနေတာကောင်းရဲ့သားနဲ့သူတို့တွေကရှုပ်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 လာလောက်ကြတယ်အိုးအဲ့ဒီအချိန်မှာမအိပ်ဝင်ပါဘူးမိကွက်ကိုထွန်းထားပြီးတော့သူလဲကြောင်းခံတဲ့လမ်းလျှောက်ပြီးတော့နေရတော့တာရှေ့မတင်နဲ့ကိုကလမ်းတစ်ဝက်လောက်လှေကတစ်ဝက်လောက်တောင်ရောက်နေပြီပေါ့အိုးငိုးလို့ယိုးလို့အမှန်ကတော့စီမံကိန်းနဲ့လာပါနော်
เอ้ดูเนี่ยตัวตัดดีจีจวนเนี่ยโอ้ลันชาวปีโดนีน่าเนี่ยทีที่พี่บุญยินเนี่ยลาลิตาเขาดีกันเจ้าหน้าที่องค์ปัตลาดาบ่โอ้วูวาวันเนี่ยยาวลาเจ้าลาจีเอพะยาเสียบีโดเจ้างานเนี่ยเต็มปีลาเดบีโดเสียดอยิงเวเนี่ยเวเนี่ยบุกลุกโดดาบูฮ่าเนี่ยดูจะดูเอราดิจอมโยราโซบิโดโอจันยามยาเป็นนันยามาทูทาเดดูมาลีตะคูสีเดโอถึงแควจิงแควโบดบูตัดเชนตัดโพสุดเดลูยามยาเดดูมาลีสวยเดบิโดตู่ปองคู่ชาเลยเดฮ่างงงงงเดดูดีบะปังลูเอามาลีเฮเอดีเด็กมากันเลยตู่จังดูดูพี่อะพี่ตัวใหญ่ชาเดโซบิโดดูสิมะกองชาบาบูสิมะกองชาบาบูเอราจีบิโดหนีเดโอ้ดีกูโรจีเลยเป้ตู่ปองมาท่านเนี่ยเขาเลยโดนตุ้ยงงงปั่นหน้าปอเย่กันเนี่ยพี่ตัวเด็กอุตส่าห์ดีกูถ้าขาดเชื่อมเอ้บิดจีบิดเอ้มันนั่นนามาเป้หมดละเอ้ดากูมีนตัวเด็กมาเลยสิมกามุนเนี่ยยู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 เนี่ยน่าสู้บิดโอ้พี่ตัวใหญ่ปอพี่ตัวใหญ่ปอมันก็โอ้ส่วนไหนเนี่ยพี่จีด่าปะมาพี่ยังเล่มาพี่ยังเล่เป้ตบจ้าบาร์เด้เออดิลูเนี่ยนาวซงนาวซงเนี่ยกูรอจีเลยเป้เอ้ตุอนาตุตุดันยาดันเจ็บเป้ตุจีบิดอ๋อเล่นเนี่ยเนยบิดอ๋อเนยเย็นเนยเย็นเนี่ยทีพีทีพีเย็นเนี่ยเอร่ากันเนยบิดอ๋อโฮเป้อายุเด็ดดอเด็กมาเลยเป้ยาวตัวมามติบุตุบาร์ดตุเปียวตัวบาร์เดดีเด่นกูรอจีตุดบาร์เดเต็งงานสุดเดชโซบิดอ๋อซีอาร์ดอร์ดาบ่อเอ้ดีมาดอดีกูรอจีกาตุปองตุด้านเนี่ยเข้าไหลเดสระเวรนาลุกตามุล่ะเวรนาลุกแต่เข้าไหลเดสระมันนาไปบุล่ะนาราดีกูจีนี่ล่ะนาราดีกูจีนี่ล่ะเอ็ดดีมากาโดตุดีล่าไม่จูอังลุเวรนาลุกตาโนเออเอรากะตะมิวซ้อซ้อตรงกูรอดิเนี่ยไม่ดูเนาะซ้อซ้อตรงกูรอดิก็ตอป้อละแต่เวทนาโกคว้าอยู่อเป็ดเมียนอองชูลุกละแก่ดาหมูล่ะอะคูหาก็เอลุหมูเวทนาโกชุนี่ดาเวทนาโกลุกพี่รอเวทนาโกชุนี่ดาบาปุลุเลยสรดิลุมะนาไม่เจมุสวนตูตีละเป็ดเมหมูล่ะตีละไม่เป็ดอองลุหอเวทนาลุกพี่รอชุดาดิกูรอจีอ่ะเนาะเวทนาลุกพี่รอชุดาตู่ก็တော့นิพพานยาบ่ไม่ยาบ่ดิอเส้นบ่ถูกเตบูอะคูล้อๆเสียตีละไม่เป็ดผู้หลู่ได้มุล่ะถ้าจังตีละไม่เป็ดผู้อโจงาจ้าတော့เวทนาลุบพี่တော့เวทนาโกชุดาเวทนาดิผิดตาเป็ดตาที่อ๋องยกแก่ล่ะไม่ยกป่าวนาเจินนี่แต่ဥษาดิโกเป้ตู่แลชุ่มแม่พี่တော့ตู่อนาโกเป้ตู่อายุปุนี่ล่ะบ่เออลุลุบพี่တော့นี่တော့ตีละเป็ดอุ้มล่ะไม่เป็ดป่าวดาဖြင့်เวทนาโกจี้พี่တော့เวทนาโกชุนี่ดาก็တော့ตีละไม่เป็ดยုံเป้อโจชิดาบ่นิพพานยောက်တဲ့အဆင့်မျိုးဟုတ်ကဲ့လားဟုတ်ပါဘူးနိဗ္ဗာန်ရောက်တဲ့အဆင့်မျိုးကြတော့ဘယ်လိုရှုရမလဲအပြက်ကိုရှုရမယ်ဗါတဲ့တော့အပြက်ကိုရှုရမယ်ဝေဒနာခွာ၍အပြက်မြင်အောင်ရှုဟုတ်ကဲ့နော်ဝေဒနာရှုတာလားဝေဒနာရဲ့အပြက်ကိုရှုတာလားဝေဒနာရဲ့အပြက်ကိုရှုတာအဲ့ဒီလိုရှုမှနိဗ္ဗာန်ကိုရောက်တဲ့အရှုမျိုးအခုဥစ္စာကတော့နိဗ္ဗာန်ရောက်ဖို့မရောက်ဖို့ကနောက်တစ်ဆင့်အခုလောလောဆယ်သီလမပြတ်ဖို့အကျိုးခံမဟုတ်လားตีละไม่เป็ดผู้อายุงาจ้ะတော့เวทนาอเป็ดชุดาหมอบผู้เวทนาชุနေတာဗါတဲ့တော့เวทนาကိုชุနေတယ်ဆိုတော့นาลาจีจินลาจีชุ่มแม่နေတယ်ဆိုတော့ तू ตีละเป็ดผู้เฉยไม่ရှိဘူးပေါ့เอ๊ะเอ๊ะတို့2မျိုးกว่าပါတယ်เวทนาชุดาရဲ့เวทนาရဲ့อเป็ดကိုชุดาရဲ့ဒီပုဂ္ဂိုလ်ကတော့นิพพานရဖို့မဟုတ်သေးဘူးเนาะခုလောလောဆယ်ဘာအကျိုးငါตีละไม่เป็ดผู้อายุงาဒါဖြင့်ရပြီตีละไม่เป็ดผู้อโจงาชุดาမျိုးจ้ะတော့เวทนาကိုชุดาโหนิพพานยาผู้อธิชุดาမျိုးจ้ะတော့เวทนาရဲ့อเป็ดကိုชุดายะပြီเนาะเอจုံยะပါมั้ยဘုန်းကြီးတို့ကိုစီကိုငါจုံยะပါมั้ยဒါတစ်ချိန်မှာจုံလာလိမ့်မယ်အဲ့လိုဆိုရင်ကဲကြပါအောင်ယူကြပါအောင်ကြည်နေကြတော့မှာလားဆရာဝန်မခေါ်ကြတော့ဘူးလားလုံးမနေနဲ့မလုံးနဲ့ဟောကိုเวทนาကိုပဲကိုညံနဲ့อเป็ดมีอ๋องชุบเหมเนาะอนาบดุมามลาจาเนี่ยงาฉินองวลีฉะไปยินโนฉินโนมลาอ๋องบ่เลยเอลุลุบพี่รอโกคันซาพี่รอเนี่ยได้เวรณางาเนี่ยขวาพี่รอเวรณาเยอเป็ดโกชุเวรณาเยอเป็ดโกชุ
ป้อลาบีดอเปี่ยวตวาเดป้อลาบีดอเปี่ยวตวาเดตะลุตะพ้อหมูล่ะป้อลาเดอไคกะบาดอเวรณาเปี่ยวตวาเดอไคกะอเนสาเอ้อล่ะมีนอองชุล่ะกะเมกะอเป็ดกูมีนอองชุอเป็ดกูมีนอองชุเอ้อตะลุดาอเป็ดกะลีกูมีนนี่เดอเป็ดกะลีกูมีนนี่เดซอรอมะนาบาบูนาเดตูเนนี่ดามาบ่ฮู้เพมะนาเดตูรีเนนี่ดามาบ่ล่ะอเป็ดซอเรอเนสากะนาดัดตะล่ะမြင်တဲ့မက်ကညံကတော့နာတတ်တလားမနာတတ်တဲ့သူတွေနဲ့အတူတူနေတာနာအောင်မလားအဲ့ဒီသဘောဒီဖရာကိုယ်တော်မြတ်ကြီးကပြောပြီးတော့ကြောင်းကိုပြန်ကြွပါတယ်အခြေအနေကတိတ်မဟန်တော့အရေးကြီးတဲ့ဥစ္စာနှီးကိုပဲပေးနိုင်တယ်မဟုတ်လားဖရာကိုယ်တော်မြတ်ပြန်ကြွပြီးတော့ဘယ်တော့မှမကြပါဘူးဒီကိုယ်တော်လေးပြန်တော်မူပါတယ်ဖက်ကုဏကိုယ်တော်လေးပြန်တော်မူတယ်အဲ့ဒီအချိန်မှာအရှင်အာနန္ဒာကအနာနာကနေပြီးတော့ဆောင်လျှောက်ပြီးတော့နေတာဆိုတော့ကိုတော်လေးပြန်တော်မူတာမူတယ်လို့ဆိုတယ်ကျိန်နေတယ်လို့ပဲအိန္ဒြေတွေကကြီးလို့တာနိသသသမယေမရဏကာလေအိန္ဒြိယာနိဝိပတိဒိန်သူအဲ့ဒီအချိန်မှာအရှင်ဖက်ကုဏကိုတော်လေးရဲ့အိန္ဒြေတွေဟာကြီးလင်းပြီးတော့နေတယ်အိန္ဒြေတွေကြီးလင်းတယ်ဆိုတာကျိန်နေတယ်လို့ပဲသေတဲ့သူတွေဆိုရင်မျက်လုံးကခွက်ပါမှာမဟုတ်လားမခွက်ဘူးနရွက်တွေလည်းလန်းသွားမှာမဟုတ်လားမလန်းဘူးနှာခေါင်းတွေလည်းပုတ်ဝင်နေကြမဟုတ်လားမဝင်ဘူးဒီအတိုင်းပဲကျိန်နေသလိုပဲသူ့ကြည့်ရတာကြီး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 လင်းလင်းပဲအိန္ဒြေလေးတွေလည်းကြီးကြီးလင်းလင်းလက်တို့ခြေတို့ကိုင်းကြီးတော့လည်းပျော့ပျော့ပြောင်းပြောင်းပဲအောက်မဲ့နေတာကလေးကညာဘက်တောင်စောင်းလိုက်လို့အနေလေးကဖြစ်နေတို့ညာဘက်ကိုစောင်းဟုတ်တယ်ညာဘက်အဲ့ဒီလက်ရဘက်ကိုခေါင်းကလေးစောင်းတတ်တယ်အရိယာတို့သိလို့ရှိရင်လက်ရဘက်ကိုစောင်းတတ်တယ်ရေပူရေနာများသောအားဖြင့်ဟိုဒီတန်ဥခေါင်ကတော့တက္ကိနာပတေနာလက်ရဘက်ကိုပရိဝတ်တိတ်တော်လဲ၍ထိတန်ဒီနေတတ်ဤလက်ရပဲဆောင်တတ်တယ်အဲ့ဒါဘုရားကိုရောမြတ်သွားလျှောက်တဲ့အရှင်ဘုရားဖက်ကုဏကိုရောလေးတော်ပြန်တော်မူဖို့ဘုရားဒါပေမဲ့ तू ထူးတယ်ဘုရားဘယ်လိုထူးတာလဲကွအိန္ဒြေတွေအကုန်လုံးကြီးလင်းနေတယ်ဘုရားဆိုတော့ဘုရားကိုရောမြတ်ကြီးကကိဟာနန္ဒာဖက်ကုဏတဘေကုနောအိန္ဒြိယာနီနဝိပတိဒိတ်တန်တိပဲမကြည်လင်ပဲနေလိမ့်မလဲကွယ်အခုနတုန်းကငါဖျားဟောတဲ့တရားကိုနားပြီးတော့တရားအတိုင်းနှလုံးသွင်းလိုက်တဲ့အတွက်သူဟာအောက်တန်ရောစဉ်၅ပါးကိုပယ်ရှားသွားနိုင်တယ်ကွယ်အောက်တန်ရောစဉ်၅ပါးကိုပယ်ရှားသွားနိုင်တယ်ကွယ်ဒီအကြောင်းအရာဖျားကိုယ်တော်မြတ်ကြီးကမိန့်တယ်အောက်တန်ရောစဉ်၅ပါးဆိုတဲ့ဥစ္စာဟာဒီဘုန်းကြီးပြန်ပြောပါအောင်မယ်နံပါတ်1ကလောဘနံပါတ်2ကဒေါသနံပါတ်3ကဒိဋ္ဌိနံပါတ်4ကသီလပတ္တာပရမတ္တနံပါတ်5ကဝိသိကိစ္စအဲ့ဒီတန်ရောစဉ်5ပါအောက်ပိုင်းတန်ရောစဉ်5ပါမဟုတ်လားအဲ့ဒီ5ပါပင်နိုင်တယ်ဆိုတော့နံပါတ်1လောဘနံပါတ်2ဒေါသပင်နိုင်တယ်ဆိုရင်အနာကံဒိဋ္ဌိတို့သီလပတ္တပရမတ္တတို့ဝိသိကိစ္စတို့ကိုပင်နိုင်ရင်သောတာပန်ဆိုတော့ဂျာတဲ့ကတဂရကံကအထုမပယ်တော့လည်းပဲပအောင်တော့လုတ်တယ်မဟုတ်လားအဲ့တော့ဒီ၅မျိုးပင်နိုင်တယ်ဆိုတော့အနာကံအဆင့်ရသွားတယ်ရောက်သွားတယ်လို့ဆိုလို့ရမရောက်ပေဘူးလားဟုတ်တယ်ခေါင်းကလေးကလည်းညာဘက်စောင်းလို့ဖရအေးစောင်းတတ်တယ်ကွအရိယာတို့ဆိုတာခေါင်းလည်းညာဘက်ကိုစောင်းတတ်တယ်တရီရံပါနာခန္ဓာကိုယ်ကတော့ယထာဌာနေထာမြဲအတိုင်းထိတန်ဒီနေတတ်ဤအ ਨੇ ဆုံးဘုန်းကြီးတို့သောတာပန်အဆင့်ရောက်ရင်ပဲလေသိတဲ့အခါမှာဒီခန္ဓာကိုယ်ကတော့ဒီအတိုင်းပါပဲထားထားသလိုပါပဲဒါပေမဲ့ခေါင်းကလေးကလက်ရပဲစောင့်တတ်တယ်နော်တရီဒီတံပါနာဥခေါင်းကတော့ဖြင့်ရေပူရေနာများသောအပြင်တက္ကိနာပတ္တိနာလက်ရဘက်ကိုပရိဝတ်တိတ်တော်လဲ၍ထိတန်ဒီနေတတ်ဤဆိုတာလက်ရဘက်ကိုစောင့်တတ်တယ်လို့ပြောတာပြီးတော့အသားလေးတွေပျော့ပျော့ပြောင်းပြောင်းရှိတတ်တယ်လက်ကလေးတွေပါလေးတွေခွေကြီးခေါက်ကြီးပျော့ပြောင်းတတ်တယ်ဟေးအဲ့ဒါလို့ပါအများသောအပြင်ဆိုတော့အမြဲတမ်းတော့လည်းမဟုတ်ဘူးပေါ့အမြဲတမ်းညာဘက်စောင့်တယ်ကြီးပြောလို့မရဘူးတခါတလေသူ့ဟိုအခုအခါနေနဲ့စောင့်မရအောင်ဘေးကပိုက်ထားတယ်တိုင်ထားတယ်ဆိုရင်တော့စောင့်ရပါမလားအဲ့ဒါလို့ရှိပါတယ်အများအားဖြင့်တဘာဝအရိယာတွေသိလို့ရှိရင်ဘက်ဘက်စောင့်တတ်တော့ညာညာဘက်စောင့်တတ်တယ်အိပ်ပုံက၄မျိုးရှိတယ်အင်းအိပ်ပုံက၄မျိုးပက်လက်အိတ်တာရဲ့မှောက်ခုံအိတ်တာရဲ့လက်ဝဲဘက်စောင့်တာရဲ့လက်ရဘက်စောင့်တာရဲ့ဟုတ်ကလား
เป็ดเล็กไอ้ตาจ้าเราไปตากลีดีอายุไม่สิบาไม่สิเออเอลูเป็ดเล็กลีดีไอ้ตาเด็กหมาคงไอ้ตาจ้าเราเปลี่ยนถูเลยตูดีเออเอลูไอ้ตาเด็กพี่เล่าว่าเป็ดสาวเนี่ยตูดีอุตส่าห์จ้าเรากามกงดามีอันนี้จ้าทันยาไอ้จ้าเด็กปมอยู่เปล่าเนาะและยาเป็ดสาวน่าจ้าเราตูรอกองดูเย่ไอ้ปมไอ้นี้ดูเป็ดหนึ่งมิวลีมิวไอ้ที่ลีมิวเนี่ยกูและยาเป็ดกูสาวดัดเดนอ่ะเออไอ้ดิทบอลีดิพงศ์ยี่ดูด้วยอาบาเดโมกุยอกีดิได้ไหมไอ้ดิเลียเป็ดสาวนาโง่ญาซองขอรับบ่ญาซองวลีญาซองวลีเนี่ยโดยรบย่อจะบาเดสีจะบาเดอจูยาบาเดตะโชซอซอไปมาบามาไม่ทุช้าไปเมลุลีฮอชุกขันนี่จามาเตกานี่จามาเตยาดิตัดตัวราดิแล้วสิเดซอซอไปก็ผิดเป็ดดีตาเมียนท้าไปสิไผ่ไม้ตาเมียนท้าไปสิทุทุชาชาไม่ผิดไปเหมือนลูกเนาะเตกานี้บีส่วนเตยาก็ตက်ตัวเลยไอ้นี่จะไส้ไล่ถาโกบามาอากูเสียไม่สิบูเตยามาตะบาตะชาไม่สิบูโซบิรไอ้นี่ไส้ไล่ได้คามาเตยาดิตက်ตက်ตัวตัดเดเออไอ้ตัวนี้ดิชิดับบาเดดีเรียนอริยะอภิเษกเนี่ยเตเรสรข้องกลีดิหาญาเป็ดซ้องตัดเดเปลูเป็ดซ้องเนาะเอ้าญาซ้องลูกขอจ๋าป้อเอเดี๋ยวส่วนฮะอันจะพี่ตูหาอริยาปกโกเบ้อเนกสงตะเส้นเนาะตูย่ะเดตูผิดอ่ะเมดิโลลีติสิบาเดสาเรไปเดแลดิอไดมาเบ้อะคูโซโลชิยินออเผ็ดกุนากูรอลีเบ้เป็ดซ้องนี่ตูญาเป็ดซ้องนี่เดพะยาอีซ้องมาปอกွယ်ตูหาออออกตันยอเซ็ง5บาตองเปเช่ตั้วไหนเดกွယ်ออกตันยอเซ็ง5บากูเปเช่เปเช่ไหนเดลุโซรอကြည့်ပါအောင်ဘုန်းကြီးတို့နံပါတ်1လောဘနံပါတ်2ဒေါသနံပါတ်3ဒိဋ္ဌိနံပါတ်4သီလဗတ္တာပရာမာသနံပါတ်5ဝိသိကိစ္စအခုပုထုဇဉ်ဘွားကနေပြီးတော့ဖြစ်ပျက်တွေ့မြင်ဖြစ်ပျက်တွေ့မုံဖြစ်ပျက်တွေ့ဆုံးအောင်လုပ်လို့ရှိရင်ဒိဋ္ဌိသီလဗတ္တာပရာမာသဝိသိကိစ္စဒါကစပယ်မှာမဟုတ်လားဟုတ်တယ်ရှေ့ဆက်သွားလို့ရှိရင်သကရာကံဖြစ်တက္ကတရှေ့ဆက်တက်လိုက်လို့ရှိရင်ဟောလောဘနံပါတ်1လောဘနံပါတ်2ဒေါသအဲ့ဒါပါပယ်နိုင်လို့ရှိရင်ဘယ်ရောက်အနာကံအဆင့်မဟုတ်လားဒီဘုရားကုတော်မြတ်ကြီးကအဲ့ဒါလို့ပြောပါတယ်ဟိုးနောက်ပိုင်းတန်ရောစဉ်ဥတ္တံပါကိယတန်ရောစဉ်ခေါ်တာပေါ့နောက်ပိုင်းတန်ရောစဉ်တွေပါပယ်နိုင်ရင်တော့ယဟန္တာတိအောင်ဖြစ်တာပေါ့နောက်ပိုင်းတန်ရောစဉ်တွေပါပယ်နိုင်ရင်ยานดาที่เอาผิดตัวเด้นอกไปตันยอสินนี่ก็โอเปนี่ก็ပြောแก่ตะโลอยู่ปยากะตันยอสินอยู่ปยากะตันยอสินมานะตันยอสินอุทิสะตันยอสินอเวสสาตันยอสินเอ้ดินอกไปตันยอสิน5บาดิบาเปช่าနိုင်ရင်တော့အကုန်လုံး၄မဲ့၄ဖို့ဆိုင်ဒီလိုမဟုတ်လားအေးအဲ့ဒါလိုပါအခုဒီကိုတော်လေးကတော့ဘယ်ထိအောင်ရောက်သွားနာဂံတိအောင်ရောက်သွားပြီကွယ်တန်ဃာတိစုလိုက်ဆန်းကွယ်တရားဟောမယ်လို့ဆိုတော့အရှင်အာနန္ဒာကကြောင်းတိုက်ထဲမှာရှိနေတဲ့တန်ဃာတိစုပေးလို့တန်ဃာတိစုံနာနဲ့တပြိုင်နဲ့ဘုရားကိုယ်တော်မြတ်ကြီးကတရားဟောတယ်ယဟန်တို့တစ်ချိန်ချိန်မှာအရေးကြုံရမယ်ဝေဒနာဆိုတာပေါ်လာမယ်နော်အနည်းဆုံးဟိုတိပြနေရာမပေါ်တော့မှဒေဂာနီတော့ဖြစ်တတ်တယ်မဟုတ်လားအဲ့ဒီလူဒီများဝေဒနာပေါ်လာလို့ရှိရင်ဝေဒနာနဲ့ငါနဲ့မယောစီနဲ့ဝေဒနာနဲ့ငါနဲ့မယောစီနဲ့စောစောတုန်းကကိုတော်လေးကတပည့်တော်နာလာကြီးဖျားပူလာကြီးဖျားဆိုတော့ဝေဒနာနဲ့ငါနဲ့ယောနေတာမဟုတ်လားဟင်ယောနေရင်ဒိဋ္ဌိတွေဝင်နေတာပေါ့ဒိဋ္ဌိတွေတန်းလန်းနဲ့တရားရနိုင်မလားမရနိုင်ဘူးဒါကြောင့်ခွာလိုက်ပါခွာလိုက်ပါဆိုတာဝေဒနာကဝေဒနာပဲငါကောရှိလို့လားမရှိဘဲနဲ့သွားပြီးတော့အဲ့ဒီထဲငါလှုပ်လှုပ်နေတယ်သူဟာသူနေပစ်စီဒီတော့ဝေဒနာခွာပြီးတော့အပြက်မြင်အောင်ရှုဒီလိုမဟုတ်လားဒီတင်ဘုရားကိုယ်တော်မြတ်ကြီးကဟောနေပြီအရေးကြုံတဲ့အခါမှာဝေဒနာခွာ၍အပြက်မြင်အောင်ရှုကြကွယ်ဒီအတိုင်းပဲရှုလို့ရှိရင်ဒီပုဂ္ဂိုလ်ငါဘုရားကိုယ်တိုင်းလာဟောတဲ့အခါမှာဟောအ ਨੇ ဆုံးအောက်တန်ရောစဉ်ငါပါပယ်ရှားနိုင်တယ်ပုထုဇဉ်ဘွားကနေပြီးတော့ဆိုလို့ရှိရင်အောက်တန်ရောစဉ်၅ပါးကိုပယ်ရှားနိုင်တယ်ဆိုတော့အ ਨੇ ဆုံးအနာဂံဖြစ်နိုင်တယ်အ ਨੇ ဆုံးအနာဂံဖြစ်နိုင်တယ်လို့ပြောတာမဟုတ်လားစောစောတုန်းကတန်ဒီအောက်ပိုင်းတွေကရပြီးသားဆိုရင်ဟိုလေးမဲ့လေးဖို့ထိအောင်ဆိုင်းနိုင်တယ်တယ်လို့ပြောတယ်နော်
นอกจากเส้นตัวงาพยามมายงลูกมูลงาตะเบ็ดตามีดีเนี่ยจงลูกตะเบ็ดตามีดีก็ขอบยาลูกดีได้เตียกูชุบมาลูกชี้ยันเลยเว้อคุลูกเว้ออ้าวตันย่อเซงาบากูเปยชาနိုင်တယ်အောက်ပိုင်းပြီးပြီးသားဆိုရင်ဟိုအထက်ပိုင်းနေပါအကုန်လုံးပြီးနိုင်တယ်အဲငါဖျားလဲမကြုံဘူးငါတပည့်သားမြည်တွေလဲမကြုံဘူးဆိုလို့ရှိရင်မိမိတို့သင်ထားတဲ့အတိုင်းယထာသူတံယထာပရိယတံမိမိတို့သင်ထားတဲ့အတိုင်းကြားထားတဲ့အတိုင်းကိုညာနဲ့ကိုခန္ဓာကိုစိုက်ပါကိုညာနဲ့ကိုခန္ဓာကိုစိုက်လိုက်လို့ရှိရင်ဟောအောက်တန်ရောစင်ငါပါပယ်ရှားနိုင်တယ်အ ਨੇ စုံအနာကံထိအောင်စိုက်နိုင်တယ်ပြောတာပေါ့เอ้ไสปิดาဆိုလို့ရှိရင်ဟိုလေးမဲ့လေးဖို့တွေပါကုန်နိုင်တယ်အေးအဲ့ဒါလို့ဘုရားကိုရောမြတ်ကြီးကဟောတယ်အဆင့်ဘယ်နှဆင့်30နံပါတ်1ကငါဘုရားတရားနာပြီးတော့တရားရနိုင်တယ်နံပါတ်2ကငါဘုရားရဲ့တပည့်သားမြည်တွေရဲ့တရားကိုနာပြီးတော့တရားရနိုင်တယ်အဲ့ဒါလို့မကြုံလို့ရှိရင်နောက်ဆုံးကိုယ်ပါတာကိုပေါ့ကိုယ်တင်ထားတာမဟုတ်လားအခုဟာတင်းနေတာပဲမဟုတ်လားဟုတ်တယ်သေပုံသေးနီးတင်တာမဟုတ်လားเออเตปုံเตนี้ตินนี่ดาบดุมะไม่จုံมุสวยอะคูโลโกตินทาพี่ตานี้อะไตเปโกญัญเนโกขันดาไซโกญัญเนโกขันดาไซไล่ลุชิยผิดเป็ดด้วยมิ้นผิดเป็ดด้วยมงผิดเป็ดด้วยซ้องตวาพี่รออะคูโลออกตันยอเซงาบาเปช่าနိုင်เนสรออนาคันที่อ่องผิดနိုင်เนပြောดาหมุล่ะตาဖြင့်นี้ยะจาพี่เอไม่จ่องเนกูนี้ดิแลชีณีพี่อะเยจုံลายินเวรณาควาล้วยပြတ်မြင်အောင်ရှုဒါပဲမဟုတ်လားဟုတ်တယ်ဘုရားကိုရောမြတ်ကြီးကအဲ့ဒါလိုတရားဟောတော်မူပါတယ်ဘုရားကိုရောမြတ်ကြီးဟောတော်မူတဲ့အတိုင်းပဲဘုန်းကြီးတို့တက္ကະကမများလည်းအရေးကြုံလာပြီဆိုရင်ဝေဒနာခွာ၍အပြတ်မြင်အောင်ရှုပြီးတော့မိမိတို့လိုလားအပ်တဲ့အဆင့်ရကြသည့်တိုင်အောင်ကိုစီကိုငါကြိုးစားအားထုတ်နိုင်ကြပါစေလို့တိုက်တွန်းရင်အချိန်စေတဲ့အတွက်တော်ကြအောင်စို့